ရီးမီးယားလိချန်ပီယံဆုအတွက်ပလေးအော့ဖ်ပွဲစဉ်ကစားရပွဲရှိနေတဲ့မန်စီးတီးနဲ့လီဗာပူးပိတ်သမားအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရီးမီးယားလိချန်ပီယံဆုအတွက်မျှော်လင့်ချက်ကိုစီရှိနေတဲ့မန်စီးတီးနဲ့လီဗာပူးတို့ဟာယာတီပိတ်ပွဲစဉ်မှာနိုင်ပွဲတွေမရရှိခဲ့ဘူးဆိုရင်ပလေးအော့ဖ်ပွဲစဉ်ကစားရပွဲရှိနေပါတယ်မင်းရကကစားခဲ့တဲ့ပရီးမီးယားလိဂ်ပွဲချက်မှာလီဗာပူးကဆာဝသင်တန်ကို2ဂိုးတကိုးဖြင့်အနိုင်ရရှိခဲ့တာကြောင့်ထိပ်ဆုံးကဦးဆောင်နေတဲ့မန်စီးတီးနဲ့တမတ်အကွာကိုရောက်ရှိလာခဲ့ပြီးဖြစ်ပါတယ်။ရာသီပိတ်ပွဲစဉ်မှာမန်စီးတီးကလီဗာပူးကစားသမားစတီဗင်ဂျရက်ကင်တွင်နေတဲ့အင်စတန်ဗီလာနဲ့ကစားရမှာဖြစ်ပြီးလီဗာပူးကတော့ဝူးနဲ့ကစားရမှာဖြစ်ပါတယ်။ရာသီပိတ်ပွဲစဉ်မှာနှစ်သင်းစလုံးအနိုင်ရရှိခဲ့တာပဲဖြစ်ဖြစ်နှစ်သင်းစလုံးရှုံးနေခဲ့တာပဲဖြစ်ဖြစ်မန်စီးတီးကချန်ပီယံဆုဖလားကိုကင်မြောက်နိုင်မှာဖြစ်ပါတယ်။မန်စီးတီးရှုံးခဲ့မယ်ဒါမှမဟုတ်တေးကြကြီမှာလီဗာပူးကအနိုင်ရရှိခဲ့မယ်ဆိုရင်တော့လီဗာပူးကချန်ပီယံဆုဖလားကင်မြောက်ခွင့်ရရှိမှာဖြစ်ပါတယ်။အပြန်အလှန်အပြင်လီဗာပူးရှုံးနေပြီးမန်စီးတီးအနိုင်ရရှိခဲ့မယ်ဒါမှမဟုတ်တေးရလည်းထွက်ပေါ်ခဲ့မယ်ဆိုရင်တော့မန်စီးတီးကပဲချန်ပီယံဆုဖလားစုခူးနိုင်မှာဖြစ်ပါတယ်။ဒါပေမဲ့မန်စီးတီးရှုံးနေခဲ့ပြီးလီဗာပူးတေးကြခဲ့တဲ့ဖြစ်စဉ်မျိုးဖြစ်လာခဲ့ရင်တော့ဒီနှစ်သိန်းကြောင်းပလေးအော့ဖ်ကစားရမယ့်အခြေအနေတစ်ခုရှိလာနိုင်ပါတယ်။မန်စီးတီးနဲ့လီဗာပူးတို့ဟာရမတ်တမတ်တာကွာဟတာကြောင့်မန်စီးတီးရှုံးနေပြီးလီဗာပူးတည်ရည်ကျခဲ့မယ်ဆိုရင်တော့ဒီနှစ်သင်းကြားရမတ်တူညီသွားမှာဖြစ်ပါတယ်။ဒါပေမဲ့ဂိုးကွာဟကြက်ရမန်စီးတီးကပဲချန်ပီယံဆုဖလားကိုကင်မြောက်ခွင့်ရရှိပွဲရှိနေပါတယ်။ဒါပေမဲ့မန်စီးတီးကအစ်စတွန်ဗီလာကို6-9ပြတ်ရှုံးနေပြီးလီဗာပူးကဝူးနဲ့တစ်ဖက်5-6စီတည်ရည်ရလည်းထွက်ပေါ်ခဲ့မယ်ဆိုရင်တော့ဒီနှစ်သင်းဟာရမတ်တူ၊ရာဂိုးတူ၊ပေးဂိုးတူအနေထားတွေဖြစ်သွားမှာဖြစ်ပါတယ်။ဒီလိုအခြေအနေမျိုးမှာပရီးမီးယားလိဂ်ဖွဲ့ချုပ်အနေနဲ့ head to head တွေ့ဆုံမှုကိုကြည့်ပြီးချန်ပီယံဆုထွက်ဆုံးဖြတ်သွားမှာဖြစ်ပါတယ်။ဒါပေမဲ့ဒီနှစ်သင်းရဲ့တရားသည်ထိတ်တိုက်တွေ့ဆုံမှု2ကြိမ်စလုံးဟာတစ်ဖက်တစ်ကိုယ်စီတည်ရရလဲထွက်ပေါ်ထားတာကြောင့် head to head အရဖြည့်ရှင်းလို့ရနိုင်မှာမဟုတ်ပါဘူး။ဒါကြောင့် Premier League ဖွဲ့ချုပ်အနေနဲ့ Liverpool နဲ့ Man City တို့အတွက် Playoff ပွဲစဉ်တစ်ပွဲကိုကြားခွင့်မှာစီစဉ်ပေးရမှာဖြစ်ပြီးအနိုင်ရရှိတဲ့အသင်းကို Champions Super League ချိန်မြင်ရမှာဖြစ်ပါတယ်။ဒီလိုဖြစ်ပျက်မျိုးဟာ Premier League သမိုင်းမှာဖြစ်တော့ဖြစ်ခဲ့အခြေအနေဖြစ်တာကြောင့်တရားသည်မှာပထမဆုံးအကြိမ်ဖြစ်လာမလားဆိုတာကိုတော့စိတ်ဝင်စားစောင့်ကြည့်ရမှာဖြစ်ပါတယ်။ဒါပေမဲ့လည်းဒီရာသီမှာခံစစ်အကောင်ဆုံးနှစ်သင်းဖြစ်တဲ့မန်စီးတီးနဲ့လီဗာပူးတို့ကို၅ဂိုးဝင်းကျင်စီတွင်းယူနိုင်မှုဆိုတာခက်ခဲတဲ့ကိစ္စတစ်ခုလို့ထင်မှတ်မိပါတယ်။ဘလိုပဲဖြစ်ဖြစ်ပရီးမီးယားလိဂ်ချန်ပီယံဆုကတော့ရာသီကုန်တဲ့အချိန်ထိရင်ခုန်စိတ်လို့ရှားတော့မှာဖြစ်ပါတယ်။ရာသီကုန်မှာဘယ်အသင်းကများချန်ပီယံဆုလားကိုကင်မြောက်သွားနိုင်မလဲ။မန်စီးတီးလားလီဗာပူးလားမြန်မာပြည်ထောင်ပရိသတ်ကြီးကဘလိုများထင်မြင်မိပါကလဲ။ comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။